ော်တိုကားမှာဗရိမနေမနဲ့ဆက်နိုလို့မရဟုတ်ကြည်ဟုတ်လားဆက်နိုလို့မရဘူးလားနော်ဆက်နိုလို့မရဘူးပြန်နော်ဆက်နိုလို့မရအဲ့တော့ကျွန်တော်ဗရိနေမှာရမယ်မှန်နော်ဗရိနေအဲ့ဒါမှကျွန်တော်ဆက်နိုလို့ရโอเคอ่ะเรามาจอยเซนูลุยอ่ะออโต้ก้ามาเซนูบีอ่ะเนี่ยจอยบาลงมาเลยแอร์คอนนี่บาพ่นมาเนาะมาตาแอร์คอนตาเอเอดับตาแอร์คอนตาเอาพี่เซนูบีดาปีมาชื่อเนี่ยเนาะดาแฮนด์เบรกดาก็แฮนด์เบรกดาก็เกียร์มาเนาะอะกูปีมาชื่อเลยปีมาชื่อเนาะเออဘယ်နေမှာကြည်အပ်တယ်လို့ရမှာเนาะကျွန်တော်ပြောပြမှာတိုင်းတော့အာဆိုရင်အာဆွဲချအာเนาะအန်ဆိုရင်အန်နောက်ဘယ်ဝဒီเนาะအဲ့ဒါပဲ PRND ပဲရှိတယ်ဟောသူကားမှာဂျန်တဲ့ဟာရတော့ဂုံတက်တယ်ပေါ့เนาะဒါတော့ဟောတော့ပြီကိုပြန်ထားအမ်ပရိတ်ရှားခြင်းတချို့ကြတော့ဒီတိုင်းဖြစ်ရယ်เนาะအမဲသူကနည်းနည်းမလိုက်ရတယ်เนเนมาไลมาเปพีชาไลซุเนาะปูเปลือยเนาะดีไดเต็มมั้ยဆိုရင်လည်းဘူတုံဖြီးပြီးတင်လိုက်အဲဒါဆိုတော့လှုပ်လို့ရတယ်အောက်ချာခြင်းเนเนมาไลအပေါ်เนเนมาကောက်သူအစစ်ပြောက်ပါတယ်နောက်ပြီးရင်တော့ဖြီးချလိုက်ပြောက်ရတယ်เนาะဒီไดဖြီးမယ်ဆိုရင်ဖြီးလို့မရဘူးရတယ်ဒါမှအားတုံးရတယ်တချို့ကားဆိုတော့အားအားတုံးရတယ်သူကနော်ကျော်နည်းနည်းမလိုက်မပြင်းကျော်ပြီးပြီးအောက်ချလိုက်အဲ့ဒါဆိုတော့ပြီးပြောက်သွားတယ်မနော်ဟဲ့လားပြီးပြောက်သွားရင်နော်ဒီပါကင်မနော်ပြီးစောပါကင်โอเคအပြီးပြီအဝဒီဘက်ချန်ကမီးပေါ့ပေါ်မတင်ဘယ်ဘက်စင်ကနေမီးပဲအလဲမှာထားမယ်ဆိုရင်ကျော်ပိတ်တာအောက်စားခြင်းအောက်စင်ကနေမီးပဲအလဲမှာထားရင်ပိတ်တာပဲနော်ตาจ่าတော့มีพ่นน่ะအခုသားပါတော့ကျွန်တော်တို့တွေမှောင်ရေးကြလာပြီဆိုတော့ကျွန်တော်တဆင်ဖွင့်မယ်เนาะမိုးချုပ်သွားပြီဆိုတော့တော့တဆင်ဖွင့်မယ်တော့၃ဆင့်เนาะပိတ်တာဒီလိုဆွဲတာကြတော့ဒါကြတော့ပမာလိုခေါ်နေမင်းဆိုရင်တော့မီးပုတ်ပြတာပေါ့เนาะမှတ်ကြည့်အဲဒီမိုးဆွဲဟဲ့လားအပြာရောက်မီးပေါ်တယ်ဒီလားဟဲ့เนาะဒါမီးဖွင့်ပြီးရင်အရှိတုံးလိုက်မယ်ဆိုရင်တော့ကျွန်တော်ကမတူဖြစ်သွားဒီမီးကကျွန်တော်တွေ high မီးပါเนาะအဒီအရှိတို့ကတိုင်းလုံးကတော့5ဆိုပါเนาะအဲ့ဘောအဲ့လိုအပြာရောင်မီးမပေါ်ရအောင်เนาะအပြာရောင်မီးပေါ်ဆိုတော့ကိုယ်ရဲ့မျက်နှာချင်းဆိုင်ကားကိုမျက်စိသွားဆူတယ်เนาะကိုယ်ပေါ်မှာဒီမှာတချို့ကားသမားရဲ့မောင်းနေတာအတားတွေမကြည့်ဘူးအရှိကလာနေကားရဲ့အားလုံးမျက်စိမှောင်သွားတာပါเนาะကိုတက်မင်းနဲ့မျက်လုံးတက်မင်းနဲ့သူလိုမှာတော့ကျွန်တော်ပိတ်ခြင်းကျွန်တော်ပြန်ဆွဲလိုက်နော်ဆွဲလိုက်ရတယ်အဲဒါဆိုမီးပိတ်ပါတယ်ဘာပဲဒီမှာပိတ်လိုက်နော်ဒီပိတ်လိုက်ဒါမီးပြောက်သွားလေနော်ဒီနောက်မှာမီးပြောက်သွားတယ်โอเคဒါမီးတီဗီဂျပန်ကားတွေရတော့မီးကညာဘက်ခြမ်းမှာရှိတယ်နော်ဒီဘက်ခြမ်းကရေပေါ့နော်ဝိုင်ဝိုင်ရေနော်ကျွန်တော်ဆွဲလိုက်မယ်ဆိုရင်ရေပြန်းလာเนาะกูว่าตุกูเพี้ยนอ่ะวะเนาะตะเกลอกูว่าตุกูตัดฉิงตาตะเฉ็ดตัดละยายโอเคมูเนเนยั่วมั้ยสุนเนาะจอตะเฉ็ดเลตอกชะไลตอกดีๆเว้ยตาตุว่าตุลุลุเนาะเนเนมูจี้ล่ะจอตะเฉ็ดชอกจ้าเนเนเมียนล่ะดิล่ะเนาะแล้วตะเฉ็ดเอาซงเฉ็ดจากก็แล้วมูอจี้ยั่วได้ฉิงจ้าจองลุลุပိတ်ခြင်းကျွန်တော်အပေါ်ဆုံးသွန်တင်လိုက်အတူအပိတ်ပါနော်အဲ့ဒါပဲကျန်တဲ့ကတော့ဘာမှရှိပါဘူးဒါလေးကြတော့ကာတစည်းနဲ့တစည်းပေါင်းမှုမတူဘူးဒါဘယ်ဘယ်ချမ်းရတကားပေါ့နော်ဘယ်ဘယ်ချမ်းရတကားပေါ့နော်ဒါညာဘက်ချမ်းရတကားပေါ့ဘုန်းနေဘက်ချမ်းပါနော်နော်ပေါင်းနေပဲကြာနော်ဒါကြတော့တော့နော်တော့ကမ်းမဆိုရင်ကလိုက်ရနော်ဒါကြတော့မှန်အောင်ချိန်တာပါနော်ဗတ်မှန်ချိန်တာညာဘက်လဲရင်
ညာဘက်ပဲမှန်ဘယ်ဘက်လဲဘယ်ဘက်ပဲမှန်အဲ့တော့မှာညာဘက်လဲပြီးရင်ကိုလူချင်းနဲ့မှန်ကိုချိန်လို့ရတယ်မကြည့်နော်ဟောနော်မတွန်းလိုက်ရင်းနဲ့တွန်းလိုက်ဒါအပေါ်တွန်းတင်တာနော်မကြည့်အပေါ်တွန်းတင်တက်လိုက်တာပေါ့ဒါအောက်ဆွဲချခြင်းဆွဲချလို့ရနော်အောက်ဒီမှာဆွဲချလိုက်ဘေးကိုအပြင်ထုတ်ခြင်းဘေးကိုတွန်းထုတ်ကိုယ်ထဲဝင်ခြင်းအထဲကိုဆွဲတင်ဒါတော့ကိုယ်မျက်လုံးနဲ့အစင်ပြင်းတဲ့အတိုင်းကိုယ်ချိန်ရတော့ဗောနော်ပတ်မှန်ဆိုတော့ဒါဆိုတင်တော့နော်အဲ့လိုဆွဲရရင်ဒါကကားတိုင်းမှာပုံစံမတူเนาะတချို့ကားတွေကြတော့၄တောက်ကွဲပုံစံနေဒီနားမှာရှိတယ်အဲ့တော့မှကိုကအဲ့နော်အာကိုကြွေးပြီးတော့ကိုလှုပ်လို့ရအောင်เนาะနောက်ပြီးရင်ကျွန်တော်အလင်းမှာပြန်ထားမယ်โอเคဒါကြတော့ခလုတ်တွေเนาะကိုပိတ်လို့ရတယ်ကာသမားပဲခြံမှာအားလုံးရှိတယ်ဒီခလုတ်တွေဒါကြတော့မှန်ဒီမှန်ကိုနှိပ်ထားလိုက်ပြီဆိုရင်เนาะဒီဘက်အချမ်းမှန်အလုံးလုံးလို့မရတော့เนาะထိုင်နေပြန်ချာအလုံးလုံးမရအလုံးမလုံးတော့နော်မကြောပြန်ဖွင့်လိုက်ဖွင့်လိုက်မဆိုရင်တော့ဘိုးပဲချမ်းပါဒါစဉ်းချလို့ရရကြနော်ကားရည်ဒီလောက်ပဲနောက်ပြီးရင်စီဖွင့်တယ်စီတိုင်းကိုဖွင့်တာပြန်မှရှိမယ်ဒီရှိမှာအောက်မှာနော်စီတိုင်းကိုဖွင့်တာဒီမှာစီတိုင်းကိုပုံစံဆိုစီတိုင်းကိုပြဒါကြတော့အရှိအဖုံဒီဟာရတော့ကာတစည်းနဲ့တစည်းမတူဘူးเนาะဒါကြောင့်ပေါ့เนาะတချို့ကားဆိုဒီနားမှာရှိတယ်ဒီလေးလေးထိုင်ပုံနားမှာဒါ AC ကားရေပေါ့ဒါဆိုရင်တော့ကျွန်တော်တို့ရပြီ